ပထမဆုံးအဖမ်းဆီးတွေဖြစ်ခဲ့တဲ့ပြည်တွင်းနိုင်ငံသားငွေဈေးတစ်ခွက်အကြောင်းမေးမြန်းသုံးသပ်ချက်နဲ့စတင်ပါမယ်။အွန်လိုင်းလူမှုစာမျက်နှာကနေနိုင်ငံသားငွေလဲပေးနေသူတွေကိုတရားမဝင်လုက္ကန်သူအဖြစ်ဒီတစ်ပတ်ထဲဖမ်းဆီးခဲ့ကြောင်းမြန်မာဘိုဘန်ကနေထုတ်ပြန်တာကနိုင်ငံသားအရန်ငွေနှဲလာတာကိုပြလာလို့သုံးသပ်နေကြပါတယ်။ဘိုဘန်အနေနဲ့နိုင်ငံသားငွေထိန်းထားနိုင်အောင်ငွေလဲနှုန်းကိုကန့်သတ်ခဲ့တာကြောင့်သာအခုလိုတရားမဝင်ဈေးကွက်ပေါ်လာတာဖြစ်ပြီးဒီဖန်စီတဲ့နီးနဲ့ဖြည့်ရှင်းတော့စီပွားရေးဈေးကွက်ပြတ်တဲ့အထိပိုမိုဆိုးလာနိုင်တယ်လို့သုံးသပ်သူတွေကထောက်ပြနေကြပါတယ်။စစ်ကောင်းဆောင်ဟာကုန်စည်နှုန်းတက်အောင်ဈေးကစားသူနဲ့တရားမဝင်ငွေကြေးလုပ်ငန်းလုပ်သူတွေကိုအရေးယူမယ်လို့အရင်ဘက်ကပြောပြီးမှဖြစ်လာတဲ့ဒီဖန်စီမှုကနေဘလို့ဈေးကွက်ပြတ်တဲ့အထိဖြစ်လာနိုင်လဲဆိုတာကိုဦးဝင်းမင်းကမေးမြန်းစူးစီးတင်ပြထားပါတယ်ခင်ဗျာ။ဟုတ်ကဲ့အခုလိုလူမှုကွန်ရက် Facebook အပါဝင်ကနေနိုင်ငံသားငွေလဲလှယ်ပေးနေသူတွေကိုအင်္ဂါနေ့ဩဂတ်လ28ရက်နေ့ကဖမ်းခဲ့တယ်လို့ဘူဘန်ကကြတာရင်းနဲ့ဩဂတ်လ31ရက်မှာကြေညာခဲ့တာအပေါ်အမည်မဖော်လိုတဲ့ပြည်တွင်းစီးပွားရေးလုပ်ငန်းရှင်တူကအခုလိုပြောပြပါဗျ။အခုတလောကတော့လေဒီရက်ဒီမှာတော့တောက်လျှောက်ပေါ်တော့ဘူဘန်ကကြေညာချက်ဒီတောက်လျှောက်တအားထွက်လာတယ်။ဒီဝဲတော့ဒီဝင်ကြေညာချက်ဒီတည်နေမှာတော့ထွက်လာအင်မတန်ထူးခြားတဲ့ဒုရက်ဒီလိုပဲမြင်ပါတယ်။ဘူဘန်ကစထွက်လာတော့အခုဒေါ်လာတွေကိုအွန်လိုင်းကနေအရောင်းဝယ်လုပ်တဲ့ဟာတွေကိုဖမ်းနေဆိုပြီးပြောကြတယ်။အခုကဒေါ်လာအွန်လိုင်းကနေရောင်းဝယ်လို့တရားဝင်ရောင်းဝယ်သွားလို့မယ်ဆိုမနီချိန်ကြတွေမှာကဘယ်လောက်ပေးမလဲဆိုတော့မေးဖို့ရှိတာပြန်ရောတတ်မှတ်နှုန်းတောင်းနေတော့ပြန်နဲ့ရောင်းရမှာလားဝယ်လို့ရလားဒါမှမဟုတ်2920နဲ့ရောင်းလို့ရမှာလား2920နဲ့ဝယ်လို့ရမှာလားမေးဖို့ရှိတာပြန်ရောဆိုတော့လက်တွေ့အလို့ဖြစ်တဲ့ဈေးနှုန်းတွေဖြစ်နေတော့ရောင်းဝယ်လို့မရဝယ်လို့လည်းမရဆိုအားလုံးကအွန်လိုင်းပဲဟိုအားကူအားထားကြရတယ်ပေါ့နော်မမြင်ရတဲ့ဟာပဲအဲ့ဒီတော့ဘာကြောင့်အခုလို့ဖန်ဆီးတဲ့အထိဖြစ်လာနိုင်တာပါလဲလို့မေးရမှာအမေရိကန်ခြေဆိုင်စီးပွားရေးပညာရှင်ဦးစိန်ထေကအခုလိုရှင်းပြပါတယ်သူတို့မှာနိုင်ငံသားအရင်ကအလုံးဝကိုရှားပါသွားပြီနော်ဒီဘက်ကပိတ်ဆို့တာတွေရောနောက်သူတို့ကွန်ထရိုးလုပ်မှုမရှိအောင်ပေါ့ဗျာအများကြီးပေါ့နော်ပြောမယ်ဆိုတော့သူတို့လွယ်လွယ်မားမားတွေလုပ်တဲ့အကျိုးဆက်ကမောင်ကိုဈေးကွက်ပေါ်တဲ့အတွက်ကြောင့်မလို့ခုလိုသူတို့ကတောင်ကနေဖြစ်တာပဲနော် floating exchange လေးမလုပ်ဖက်နဲ့သူ fixed exchange လေးသွားလုပ်တဲ့အခါမှာအပြင်ဈေးနဲ့ market price နဲ့သူတို့တတ်မှတ်တဲ့ဈေးတိတ်ကွာတဲ့အခါတိတ်နဲ့နာတော့သူတို့နဲ့မလုပ်တော့ဘူးပေါ့လူတွေကရောင်းဝယ်နော်လဲလှယ်ပြီးအဲ့ဒီမှာမောင်ကိုဈေးကွက်ပေါ်မောင်ကိုဈေးကွက်ပေါ်တဲ့ကြောင့်လည်းသူတို့လိုက်ဖမ်းတာပဲဖမ်းတာစီတာလုံးမယ်ဟာလဲလဲလုံးလုံးအမျိုးမျိုးပြောင်းလိုက်လုံးမယ်လူတွေကခက်ခဲဖြစ်တဲ့အခါကျတော့ဒီစီးပွားရေးကအကျတ်တဲဖြစ်လာတယ်အခု block ဖြစ်လာတဲ့အခါသူတို့ဒီဥလေးလေးထုတ်တဲ့နီဖမ်းတဲ့နီနဲ့လိုက်ရှင်းတာပါပဲအခုလိုဖမ်းဆီးရတဲ့အကြောင်းရင်းဖြစ်နိုင်ပုံကိုပြည်တွင်းလုပ်ငန်းရှင်ကလည်းသဘောတူပါတယ်အခုလိုလုပ်တဲ့ဆိုတဲ့ဟာလဲဒေါ်လာလူအပ်ချက်အားများလာပြီနဲ့တူတယ်ဒီ supply ဒေါ်လာဈေးကွက်ဒေါ်လာလူအပ်ချက်ကိုမဖြည့်ဆည်းပေးနိုင်တဲ့အတွက်ကြောင့်မလို့ဒေါ်လာလူအပ်ချက်များများတဲ့ဖမ်းရစီရတော်ရနေတာတခုဖြစ်လာတယ်တနော်ဈေးကွက်ကိုပြက်သွားတော့ဗောဗျာအဲ့ဒီဘောပါပဲအခုလိုဈေးကွက်ပြက်လာနိုင်တာကိုဥစိန်ထေကထောက်ပြပါတယ်အသက်ရောက်မှုကတော့ရှင်းရှင်းလေးပဲလीဒီဈေးကွက်ရန်ရရပြက်လာတာပေါ့နော်ငွေကြေးဈေးကွက်နိုင်ငံသားငွေလဲလှယ်တဲ့ဈေးကွက်ပြက်လာအဲ့ဒီအကျိုးဆက်တွေလာတော့ခုဘာဖြစ်လာလဲခုတည်းတိုင်ဒေါ်လာဈေးတက်တာတွေရှားပါတာတွေလူတွေဒုက္ခရောက်တာပေါ့ဖိုင်နန်ဆီယယ်လို့တွေလှုပ်တယ်ဒေါ်ဂျာကြီးကဘာဖြစ်လဲတိုင်းပြည်စီးပွားရေးအထိခက်ခဲညံ့လာတာတွေဖြစ်လာပြီပေါ့ဗျာကိုယ်စီကူတန်းရောင်းဝယ်မှုလဲလှယ်မှုဆောင်ရွက်မှုဒါတွေအားလုံးဟာတိုင်းပြည်မှာရှိနေတဲ့စီးပွားရေးရန်ရရပျက်စီးတဲ့ဘက်ကိုရောက်လာတဲ့အခါလူတွေမှာကြက်တဲတယ်လူတွေခက်ခဲဖြစ်လာတယ်တိုင်းပြည်ရဲ့စီးပွားရေးဇောက်ထုံးမုံမျိုးချစ်တဲ့အဆင့်ကိုရောက်လာတာအဲ့တွန်းကနေဖြစ်လာတော့တာပေါ့ခင်ဗျာဒီနေရာမှာဘလို့ဈေးကွက်ပြက်လာနိုင်ပါလေလို့ဆက်မေယာမှာပြည်တွင်းလုပ်ငန်းရှင်ကအခုလိုရှင်းပြပါတယ်ဈေးကွက်ပြက်သွားရဆိုရင်ဟာတော့အဓိကတော့အကြောင်းနဲ့ပြည်ဝင်လုပ်လို့ရတာကကျွန်တော်မန်နီချိန်ချာတွေပဲရှိတယ်လေဟိုဘန်နီမှာရှိတယ်မန်နီချိန်ချာတွေမှာရှိတယ်မနီချင်ညာမတီရဲတမထားစီ2100လို့2000ပြည်စည်းဝက3800 3950ဖြစ်ပြီးတော့ဘလူကတကယ်လက်တွေ့မှာအကြောင်းလည်းမဖြစ်နိုင်ဘူးဝယ်လို့လည်းမဖြစ်နိုင်ဘူးဘလူကအကြောင်းလည်းမရှိတဲ့အတွက်ကြောင့်ဈေးကွက်ပျောက်သွားတာပေါ့ဈေးကွက်ပျောက်သွားဈေးကွက်ပြက်သွားတာပေါ့အဲ့တော့အခုဖန်နေစီတဲ့ဆိုတာဈေးကွက်ကိုဖျက်ပလိုက်တဲ့ဆိုတော့ဘလူတက်ရောက်သွားတယ်ဗျအကြောင်းဝင်ကိုရှက်သွားတာပေါ့ဘယ်မှာတော့ရောက်မလဲဘယ်မှာတော့ဝင်မလဲလိုအပ်တဲ့လူတွေပေါ့နော်အဲ့ဒီဘောတရားဆိုရည်ရှိတွက်ကတော့မကောင်းထင်ပါတယ်ဗျာဒီဈေးကွက်ပြတ်မှုပေါ်ဥစိန်ထေကလည်းအခုလိုဆက်ထောက်ပြခဲ့ပါတယ်ဈေးကွက်ပြတ်ဆိုတာပဲလေနိုင်ငံသားငွေဆိုတာဘာဖြစ်လဲဆိုတော့ तू ကကုန်စည်တွေလဲလှယ်ဖို့လေကိုယ်ကနေဖို့မယ်အဲ့တော့ငွေတွေရမယ်သွန်ကုန်နေသွန်တော့ပတ်စံတွေရမယ်အဲ့တည်း तू ကလဲလှယ်နှုန်းဖြစ်တဲ့အခါကျသူတို့နဲ့လုံးမလုပ်တော့ဘူးအလုံးမလုပ်တဲ့အခါဘာဖြစ်လဲဆိုတော့အဲ့ဒီကကုန်ထုတ်လုံးမှုတွေနော်စားသုံးမှုတွေဆောင်ရွက်မှုတွေအကုန်လုံးကျတဲ့ဖြစ်တာပေါ့အဲ့ဒါဈေးကွက်ပြတ်တာပဲနော်တိုင်းပြည်စီးပွားရေးမှာဈေးကွက်ဆိုတာဘာလဲဆိုတော့ဆောင်ရွက်မှုလုပ်ငန်းတွေရှိမယ်ထုတ်လုပ်မှုလုပ်ငန်းတွေရှိမယ်ကုန်သွယ်မှုလုပ်ငန်းအဲ့ဟာဒီမှာအထင်းတော့ဖြစ်တာပေါ့အဲ့ဥပမာမြန်မာလိချက်ပြန်တော့ပြောပြမယ်ဗျာကဲပို့ကုန်လေးပို့လိုက်ပါပြီပို့လို့ဝန်းလာပြီရလားရလာတဲ့ခါကျတော့သုံးကုန်လေးသွန်းမယ်သုံးကုန်မှာကျွန်တော်ရှားပါလာလို့ရှိတယ်လူတွေအတွက်စားသုံးမှုကြီးကျက်တဲ့တာကိုဈေးနှုန်းလေးတက်တာပေါ့ဗျာအဲ့ဒီပြက်တာလို့ဆင်ပါဆိုတိုင်းပြည်စီးပွားရေးပေါ့ချိကန်နေနာတာပေါ့တကယ်တော့ဒီနိုင်ငံသားငွေထိန်းထားနိုင်အောင်ငွေလဲနှုန်းကန့်သတ်ခဲ့တာကနေနိုင်ငံသားကနေငွေပြန်လွှဲတာကြာဆင်းလာပြီးထုတ်လုပ်မှုပါဆက်ကြလာက
နောက်ဆုံးနိုင်ငံခြားဝင်ငွေပို့ချပို့လို့လာတာပါလို့တုံသက်သူတွေကထောက်ပြနေကြပါတယ်ခင်ဗျ